Arome Mingalava Dini video limaro General GED Science Ma Jongari to cho Joni de concept li de kuku Shin Dao Shinbia Pijamare and di concept lia palezuro a good screen my yipia tare a time Omnivore ne Tertiary consumer ne to the lazure Megon Levono Analego General di video lima Shinbia Pibame Dazu intro li being Sabio GGA ပြင်းစုံအနေနဲ့ကျွန်တော်စပြီးပြောချင်တာကOmnivore ကြောင်းစပြီးပြောမယ်ပေါ့နော်ဆိုတော့Omnivore ကျွန်တော်တို့omni ဆိုတာ all ကိုပြောတာ for ဆိုတာကကြတော့eat ကိုပြောတာပေါ့စားသုံးတာကိုပြောတာ all ဆိုတဲ့အဓိပ္ပာယ်ကကြတော့ဒီနေရာမှာဒီလိုမှတ်လို့ရတယ် အစုံစားတက်တော့ဝါဒါဆိုရင်omnivore ပေါ့omnivore တွေကတော့ကျွန်တော်တို့အများကြီးရှိတယ်ကျွန်တော်တို့လူတွေကလည်း omnivore ပဲနောက်တစ်ခုသတိဆန်ထဲမှာဆိုရင်ဥပမာဝက်ပေါ့နော်ဝက်ကလည်း omnivore ပဲပေါ့နော်ဓာတ်ရေကုန်လုံးကကျွန်တော်တို့ဘယ်ပေါ်မူတည်ပြီးတော့အခြေခံထားရလဲဆိုရင်သတိဆန်တွေရဲ့သူတို့စားသုံးတဲ့ဓာတ်ရပေါ်မူတည်ပြီးတော့မှာနော်ဓာတ်ရပေါ်မူတည်ပြီးတော့မှာသူတို့စားတဲ့အစားအစာပေါ်မူတည်ပြီးတော့
herbivore ပေါ့နော်ဆိုတော့ herbivore ဆိုရင်သိတဲ့အတိုင်းပဲ herb ဆိုတာကအသီးအရွက်တွေအသီးအနံတွေကိုပြောတာနော်အသီးအနံတွေ plant တွေကိုပြောတာ vegetable တွေကိုပြောတာ vore ဆိုတာကခုနကကျွန်တော်တို့စားသုံးသည်ပေါ့ဒါကြောင့်မလို့ herbivore ဆိုရင်ဗမာလိုကျွန်တော်တို့အပင်စားတတ်တော်ပါလို့ပြောကြတယ်အပင်စားတယ်တတ်တော်ပါအဲ့တော့ herbivore ရှိသလိုပဲကျွန်တော်တို့ carnivore လည်းရှိတာပေါ့နော် carnivore carnivore ဆိုတဲ့သဘောက carni ဆိုတာကအသားကိုပြောတာဒီနည်းအားဖြင့် animal ဒါမှမဟုတ်လေ meat ပေါ့နော် vore ဆိုတဲ့ဘေးကစားတာဆိုတော့သူကအသားစားတတ်တော်ပါဖြစ်သွားမယ်ဒါဆိုရင်ဒီအခေါ်အဝေါ်လေးတွေကကျွန်တော်တို့ဘယ်ပေါ်မူတည်ပြီးတော့ခေါ်ထားရလဲဆိုရင်တိရိစ္ဆာန်တွေရဲ့သူတို့စားတဲ့ဓာတ်ရက်ပေါ်မူတည်ပြီးတော့မှသူတို့သုံးမျိုးခွဲထားတယ်အစုံစားရဲဆိုရင် omnivore အပင်မဲစားရဲဆိုရင်ကျွန်တော် herbivore တကယ်လို့အသားစားရဲဆိုရင် carnivore ဆိုပြီးတော့မှဒီလိုမျိုးကျွန်တော်တို့ကဟိုခေါ်ထားတာဖြစ်တယ်ပေါ့နော်အဲ့ဒါကဒီ classification ဒီစားတဲ့အစားအစာပေါ်မူတည်ပြီးတော့မှခွဲတာဖြစ်တယ်။နောက်ဘယ်လိုတွေခွဲသေးလဲဆိုတော့ဒီသုံးမျိုးပဲမဟုတ်သေးဘူး။ဓာတ်ရပေါ်မူတည်ပြီးတော့မှဒီလိုခွဲလို့ရသေးတယ်။တချို့ရေနေတော်ဝါးတွေရှိတယ်။တချို့ရေနေတော်ဝါးတွေဆိုရင်ငါးပဲစားရပေါ့နော်။ငါးစားတဲ့ဟာဆိုရင်ကြတော့ကျွန်တော်တို့ကpiscivore လို့ခေါ်တယ်နော်။ဆိုတော့ P I S C I V O R E နော်။အဲ့တော့ piscivoreလို့ခေါ်ရပေါ့အဲ့ဒါ piscivore ဆိုတာက fish ကိုပြောတာ vore ဆိုတာစားတာပေါ့ဒါကြတော့ငါးကိုစားတဲ့တတ်တော့ပါပေါ့နော်တော့ဒီလိုလဲခေါ်တာရှိသေးတယ်အဲ့တော့အဓိကမှတ်ရမှာတော့1 2 3ကိုတော့မှတ်ထားရမယ်ဒီ classification ဒီသတိဆန်တွေရဲ့စားသုံးတဲ့အစာပေါ်မူတည်ပြီးတော့မှခွဲတယ်ဆိုတာကိုသိရမယ်ဒါတစ်ချက်ပေါ့နော်ဓာတ်ရပေါ်မူတည်ပြီးခွဲတာနောက်ဒီဘက်မှာကျတော့ကျွန်တော်တို့ဘယ်လိုခွဲလို့ရသေးလဲဆိုရင်နောက်ထပ် classification တစ်ခုနောက်ထပ် classification ကကျတော့ကျွန်တော်တို့ food chain တို့ဘာလို့မှာဆိုရင် food chain ဒါမှမဟုတ်လေ ecosystem တစ်ခုမှာဆိုရင်
tropic level တွေနဲ့ခွဲတာလည်းရှိတယ်เนาะ tropic level တွေ tropic level တွေကဘယ်လိုခွဲထားလဲဆိုရင်ကျွန်တော် producer ပေါ့เนาะ food pyramid တို့ဘာလို့မှာလဲ energy pyramid တို့ဘာလို့မှာလဲကျွန်တော်သင်ပို့မယ် producer ရှိတယ် producer ကိုစားတဲ့တရိတ်ဆန်ကိုကျွန်တော် primary consumer လို့ခေါ်တယ်အဲ့တော့ primary consumer ကိုစားတဲ့တရိတ်ဆန်ကိုကြတော့ကျွန်တော်က secondary လို့ခေါ်တယ်။ Now secondary ကိုစားတဲ့တရိတ်ဆန်ကိုကြတော့ကျွန်တော်က tertiary လို့ခေါ်တယ်။အဲ့တော့ဒီနေရာမှာလည်းစလုံးပေါင်းအောင်တည်ထားမယ်ပေါ့နော်။ဆိုတော့ tertiary လို့လည်းဖတ်တယ်။ဒါ tertiary consumerအဲ့တော့ tertiary ကိုစားတဲ့အကောင်တွေရှိသေးတယ်။အဲ့ဒါတွေကကြတော့ကျွန်တော် quaternary လို့ခေါ်တယ်။ quaternary နော် quaternary consumer လို့ခေါ်ရင်ခေါ်တချို့ကြတော့ဒီထိတ်ဆုံးမှရှိရတဲ့အကြောင်းမလို့ apex predator လို့လည်းခေါ်ကြတယ်နော်။ဒါပေမဲ့ဒီလိုခေါ်ဝါလေးရှိတယ်ဆိုတာမှတ်ထားရပြီ။အဲ့တော့ debug classification ကကြတော့ producer သည်များသောအားဖြင့်ကျွန်တော် mostly အနေနဲ့ green plants တွေဖြစ်တယ်ဒါ mostly လို့ပဲပြောတာပေါ့เนาะ producer အတိုင်းက green plant ပဲဖြစ်ရမယ်အဲ့လိုတော့မဟုတ်ဘူးเนาะ twin jet လေးတော့ရှိတယ်ဒါပေမဲ့အလွယ်မှတ်ချင်တယ်ဆိုရင် producer တွေကအများသောအားဖြင့်အစိမ်းအောင်ရှိတဲ့အပင်တွေဖြစ်လေရှိတယ်အဲ့တော့ producer ကိုစားတယ်ဆိုတော့အတီးရွက်တွေကိုစားတယ်တရိတ်ဆန်တွေကို primary consumer ပေါ့ဒါကြောင့်မလို့တချို့ကဒါကို primary consumer ကိုနောက်တစ်မျိုးဘယ်လိုသုံးကြသေးလဲဆိုတော့ herbivore လို့လည်းပြောကြတယ်အဲ့လိုပြောရင်မှားလားဆိုတော့မှားတော့မမှားဘူးဒါပေမဲ့ classification ကသူကနှစ်ခုကိုဒီဘက်က classification ကိုဒီဘက်မှာယူသုံးကျင်တဲ့အတွက်ကြောင့်မလို့ဒီလိုပြောတာဖြစ်တယ်နော် mostly herbivore တွေဖြစ်တယ်ပေါ့နော်အဲ့လိုပဲ primary consumer ကိုစားတဲ့တရိတ်ဆန်ကိုကြတော့တချို့က carnivore လို့သုံးတယ်တကယ်တမ်းကကြတော့အဲ့လိုမဟုတ်ဘူးဒီဘက် classification ကဒီဘက် classification ဟိုဘက် classification ကဟိုဘက် classification ပဲဆိုလိုချင်တာကကျွန်တော်တို့ secondary consumer မှာလည်းအစုံစားလည်းဖြစ်နိုင်တယ် omnivore လည်းဖြစ်နိုင်တယ်เนาะအတိအကျပြောလို့မရဘူးပေါ့เนาะ secondary consumer ဆိုပေမဲ့လည်းအများတန်း carnivore ပဲမဟုတ်ဘူး omnivore လည်းဖြစ်နိုင်တယ်ပေါ့เนาะအဲ့တော့ tertiary မှာလည်းအလိုပဲ tertiary သည် omnivore ဖြစ်ရမယ်လို့ကျွန်တော်တို့သတ်မှတ်လို့မရဘူး tertiary မှာလည်း carnivore ပဲဖြစ်တာလည်းဖြစ်နိုင်သေးတယ်ပေါ့เนาะဒါကြောင့်မလို့အချင်းချုပ်ပြောရမယ်ဆိုရင် omnivore နဲ့ tertiary consumer နဲ့တူသလားဆိုရင်သူက classificationတီးတန့်နေပဲဖြစ်တယ်เนาะမတူညီတဲ့ classification နှစ်ခုဖြစ်တဲ့အတွက်အဲ့နှစ်ခု equal လို့ကျွန်တော်တို့ပြောလို့မရဘူးเนาะအဲ့နှစ်ခု equal ဖြစ်တယ်လို့ပြောလို့မရဘူးဆိုတဲ့သဘောပေါ့เนาะအဲဥပမာ classification မတူတာကိုသွားပြီးတော့ဒန်းညှိလိုက်ရင်မှားသွားတတ်တယ် concept လွဲသွားတတ်တယ်ပေါ့เนาะဒီအပိုင်းလေးကိုပို့ပြီးတော့ရှင်းသွားအောင်လို့ကျွန်တော် example ecosystem လေးတစ်ခုနဲ့ရှင်းပြပေးခြင်းပါတယ်ကျွန်တော် ecosystem လေးတစ်ခုကိုနမူနာဆွဲပြမယ်ပေါ့เนาะကျွန်တော် ecosystem မှာဆိုရင်အရင်ဆုံးအပင်နေရှိမှာပေါ့အပင်မှာမှကျွန်တော်ခုဆွဲလိုက်တာကမြက်ပင်ပေါ့နော်ဒီဘက်မှာကျတော့ကျွန်တော်တို့စပားပင်ပေါ့ကျွန်တော်ဒါလေးကစပားပင်ဖြစ်မယ်စပားပင်ဆိုတော့ကျွန်တော်တို့ paddy လို့ခေါ်တယ်rice plant เนาะဒီဘက်ကမြက်ပင်ကိုစားမဲ့အကောင်က insect ဆိုပါဆိုเนาะဆို insect လေးကမြက်ပင်ကိုစားမယ် insect ကိုစားမှာကြတော့ကျွန်တော်တို့ဖားပေါ့เนาะဖားက insect ကိုစားမယ်ဖားကိုစားမှာကြတော့ကျွန်တော်ကမွေပေါ့နော်မွေကိုစားမှာကြတော့ကျွန်တော်တိတ်ငါပေါ့
Dazing debugger, a full chain leap at the Ibono. Debug ecosystem to group me. Now debama, sabao, no, sabao sama jaro. General Japao, no. จับผ้าจ่ารู้สตาร์บอทเนาะดังนั้นที่แบบเช้ามาจีไรย์จับผ้าดีสบายอุตสาหะเรื่องจะเอามาลูกเป็นอุตสาหะเรื่องถ้าจะ primary consumer พี่เลยไหมนะที่แบบก็จีน primary consumer พี่ไหมถ้าใครจะยินดีโตจับผ้าดีก็มวยป้องสนาลีอยู่เลยสาดดีเลยมวยติดติดลีอยู่เลยสาดดีเลยถ้าจะยิน จะพากันมวยอุตสาหะไหมส่วนใหญ่ที่แบบอีโคซิสเต็มมาจริงๆแต่ก็โปรดิวเซอร์อ่ะเป็นยังโปรดิวเซอร์ตัวไพรมารีคอนซูมาร์ตัวเซคันดารีคอนซูมาร์มวยอาตาชารีคอนซูมาร์จะพาจ้ารอควอเตอร์นารีคอนซูมาร์จะตามไหมแล้วที่แบบอีโคซิสเต็มจีไลน์ไหมส่วนใหญ่จ้ารอจันทร์เราจะพากัน ควอเตอร์นารีคอนซูมาร์เพียบตามไหมที่แบบก็จีนจ้ารอไพรมารีคอนซูมาร์เพียบไหมจะพาดีอัตราเลสซาร์เลยจันทร์เราเป็นเลสซาร์เลยส่วนสองซาร์ตัวว่าบ้านะเราจะมาลุตัวออมนิโวเพียบเลยไหมออมนิโวดีตู้ปีทาร์เลยอีโคซิสเต็มมาบูดีบีร์มาตัวเอทรูปเป็นเลเวก้ามีมีพี่นายเนี่ยเด็กเกลือดีจะพาไปอินเสิร์ตเลเรียวเลยตัวสามเอซุยอินเสิร์ตกูซาร์เลยส่วนไพรมารีคอนซูมาร์เอซายตัวเซคันดารีคอนซูมาร์เลยพี่นายเนี่ย secondary consumer เลยเพียงไหนเนี่ยที่แบบก็แน่จีเมย์ส่วนใหญ่primary consumer เลยเพียงไหนเนี่ยถ้าจะดีเนี่ยมาจะพาดีomnivore เพียบเป็นแม่เลยtertiaryมาหอบูtertiaryเพียบเช่นเลยเพียบแม่บ่เนาะปีท่าเรื่องอีโคซิสเต็มบ่มูดีบีร์มาprimary เลยเพียงไหนเนี่ยsecondary เลยเพียงไหนเนี่ยtertiaryเลยเพียงไหนเนี่ยquaternary เลยเพียงไหนเนี่ยที่เอกสารมาจีจีเนี่ยจันทร์เราดีลตัวเปียวลงมีเอาบ่เนาะomnivore equal to tertiary consumer หรือตัวเปียวเองมาบาลเลยไหมอะไรอีกว่าชาร์ลไม่ยาวสุดหรอที่เจนนะวะปีท่าเรื่องอีโคซิสเต็มปีท่าเรื่องทรูเปอร์เลเวลบ่มูดีบีร์มาดีตรีสังก์ผ่าทายาคุซาร์อะไรตุซาร์เรื่องทายาบ่มูดีบีร์มาส่งสาดีใจเด็ดทรูเปอร์เลเวลมาพี่นายดีเลยสุดหรอชิมพี่อาเบจันนะที่ป่าเลยที่เราส่วนเนาะนั่งเล่นตัวเปล่าเราไม่รู้ที่มาเลยเราแท้ที่ที่ไหนจะอย่างไรกูวิดีโอรีสับบีร์เต็มไปตัวเปล่าไหมสั่งจีอาเบบ่าวอารมณ์เจสุดที่มาเลย